တော်လိုင်းတက်တီနဲ့တိုက်ပွဲတွေပြင်းထန်ဖြစ်ခဲ့တဲ့ကင်းရီပြည်နယ်မြို့တော်လွန်ကောကိုအာဏာသိမ်းစစ်ကောင်ဆောင်မဲအောင်လိုင်းရောက်နေချိန်မှာပဲလက်နက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ကင်းရီမြို့သားများကာကွယ်ရေးတပ် KNDF ကမြန်မာနောင်းကိုပြောပါရယ်မဲအောင်လိုင်းဟာစက်တင်ဘာလ4ရက်နေ့မှာရှမ်းပြည်နယ်တောင်ကြီးကနေတဆင့်ကင်းရီဒေသလွန်ကောမြို့ကိုလေကြောင်းကနေတွားခဲ့ပြီးရှမ်းတောင်ဒေသစီဆိုင်မြို့ကိုဆက်တွားခဲ့တာကြောင့်ထိခိုက်ဒဏ်ရာရခဲ့ပုံတော့မရှိပါဘူးအဲ့ဒီဒေသတွေကိုမကြခင်လာပိုင်းတွေကမှစစ်တပ်ကပြန်ထိန်းချုပ်ထားနိုင်ခဲ့တာပါ။ရိုင်ကော်မျိုးကိုမေအောင်လိုင်းရောက်နေချိန်မှာလက်နက်ကြီးနဲ့ငါးကြိမ်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ KNDF ရဲ့ဒုစစ်ဦးစီးချုပ်မာဝီကမြန်မာနောင်းကိုအတည်ပြုပြီးထိခိုက်ပျက်စီးမှုအသေးစိတ်ကိုတော့မသိရသေးဘူးလို့ပြောပါရယ်။ရိုင်ကော်မျိုးနဲ့အနီးတစ်ဝိုက်မှာစစ်ကောင်စီတပ်နဲ့တော်လိုင်းတပ်တွေကြားတိုက်ပွဲတွေပြန်ဖြစ်နေတယ်လို့လည်း KNDF ပြန်ကြားရေးတာဝန်ရှိသူကပြောပြီးစက်တင်ဘာလ4ရက်နေ့ကနေဒီကနေ့စက်တင်ဘာလ5ရက်နေ့ထိတိုက်ပွဲတွေဖြစ်နေတာရှိတယ်လို့လည်းအတည်ပြုထားပါရယ်။ဟုတ်ပါတယ်မနေ့ကလိုက်ကိုမင်းအောင်လိုင်းလာသွားတယ်ဆိုတော့လည်းဟုတ်ပါတယ်ကျွန်တော်တို့ပြစ်တာလည်းဟုတ်ပါတယ်ပေါ့နော်ကျွန်တော်တို့အခုဒီပြစ်ခတ်မှုကတော့သူတို့ရှိတဲ့နေရာတွေကိုပြစ်ခတ်တာဖြစ်တဲ့ကြောင့်လို့တော့ဒါသူချိန်ချမှုချုပ်ပေးနိုင်တယ်ဆိုတော့သိချပါတယ်အဲထိခိုက်တွေအလုံးအားတော့ကျွန်တော်တို့ဟိုအသေးစိတ်တော့ကျွန်တော်တို့မသိရပါဘူးပေါ့နော်မသိရသေးဘူးပေါ့လေနော်ကျွန်တော်တို့ဖက်ကနေ၅ချက်ပြစ်ပါတယ်နော်စစ်ကောင်းဆောင်ရဲ့ခီးစဉ်ပြီးမှာတော့ကင်းနီပြည်နယ်တဲကနေရာတချို့ကိုစစ်ကောင်စီလက်တက်ကဘုံကျဲတာလက်နက်ကြီးနဲ့ပစ်ခတ်တာတွေလုပ်ခဲ့ပါတယ်စက်တင်ဘာလ5ရက်နေ့ဒီကနေ့မနက်ပိုင်းမှာလဲဒီမော့ဆိုမြို့နယ်ကနမ်မကုံမြို့ကိုလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်လူထိခိုက်ဒေဆုံးတာတွေရှိတယ်လို့ကနဝူးသိရပြီးအသေးစိတ်ကိုတော့မသိရသေးပါဘူးစစ်ကောင်းဆောင်မင်းအောင်လိုင်းရဲ့လိုင်းကောခီးစဉ်အတွင်းမှာဒေသကုကဲမှုစစ်ထနာချုပ်ဒက်ကဆလိုင်းကောကစစ်တပ်အရာရှိတွေစစ်ကောင်စီခန့်ဝန်ထမ်းတွေနဲ့တွေ့ဆုံခဲ့တယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ထားပါတယ်ရိုင်းကုန်မှာတကောင်စင်းကောက်ဖို့နဲ့ရွေးကောက်ပွဲလုပ်ဖို့အတွက်လာရောက်စည်းုံတာဖြစ်နိုင်ကြောင်းလဲကင်းနီပြည်တက်မတော် KA ရဲ့စီးရေးချုပ်ဗိုလ်မှူးကြီးဖုန်းနိုင်ကပြောပါတယ်။အေးမင်းအောင်လိုင်းတော့သူရောက်လာဟုတ်တယ်မှန်ပါတဲ့။လကောကိုရှင်နိုင်တော့နည်းနည်းပို့ရဲရှင်နိုင်ကျွန်တော်ရောက်တယ်လေ။ရဟရင်နဲ့ပါ။တော့နည်းနည်းကြည့်ပြတယ်တော့ပြောတယ်။စီးရဲ့ချင်းတော့ကြကြီးကြတော့ဖြစ်တယ်လေ။ဟိုဒီကျွန်တော်ဖြစ်သေးတော့เออสิเซนะวิลาเดสิจารชิเดมาบะเดโดเมดิวิลาเดเกซะกะอะจิตรัสะยิจิระกะตะกอซิกอบอนอยิกอเปนโนเนวะตเอลูเมจนอตตะเลเลเอลูเมติติโลยามะชะเนเนาะရကောကနေရာအများစုကိုကင်းဒီတော်လိုင်းတက်တွေကတေလေးလုံးစစ်စင်ကြီးနဲ့တူထိန်းချုပ်သိမ့်ပိုက်ထားနိုင်ခဲ့ပေမဲ့ရှစ်လအကြာ2024ဇွန်လမှာတော့စစ်ကောင်စီရဲ့တံပြန်ထိုးစစ်ကြောင်းပြန်လက်လွတ်ခဲ့ရပါတယ်။စစ်ကောင်စီဟာရှမ်းတောင်စီဆိုင်ဒေသဘက်ကနေတံပြန်ထိုးစစ်ဆင်ခဲ့ပြီးစစ်တပ်နဲ့အတူပအိုးပြည်သူစစ်ရာနဲ့ချီပြီးတော့ပူးပေါင်းပါဝင်ခဲ့တာပါ။ပြီးခဲ့တဲ့ဩဂုတ်လအတွင်းမှာတော့လွန်ကောဒီမော့ဆိုလမ်းမကြီးတစ်လျှောက်မှာနေစဉ်တိုက်ပွဲတွေရှိခဲ့တယ်လို့ KNDF ကထုတ်ပြန်ထားပြီးလွန်ကောမြို့ပေါ်ရပ်ကွက်တချို့မှာလည်းလက်ရှိအချိန်ထိနှစ်ဖက်တိုက်ပွဲတွေရှိနေသေးပဲလို့ဆိုထားပါတယ်ခင်ဗျာ။